အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်မျှဝေပေးမယ့်သင်ခန်းစာအနည်းငယ်ကတော့ stabilizer သုံးပြုပုံပြုနည်းလေးနဲ့ပတ်သက်ပြီးတော့အကြောင်းအရာလေးတွေကိုမိတ်ဆက်ပေးသွားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့စက်ကရိယာတွေအနည်းနဲ့ထွက်ရှိထားတဲ့ stabilizer လေးတွေဖြစ်ပါတယ်ကျွန်တော်တို့ဗီဒီယိုတွေရိုက်ကူးတဲ့နေရာမျိုးတွေမှာအဓိကထားပြီးတော့အသုံးပြုသွားပါတယ်ဒါ ਉਹ ဘာကြောင့်အသုံးပြုရလဲဆိုတော့ကျွန်တော်တို့ကင်မရာလှုပ်ရှားမှုပုံမှာထိန်းချုပ်ပေးတာဖြစ်ပါတယ်ဥပမာကျွန်တော်တို့ action video တွေရိုက်တာမျိုးတွေလမ်းတွားနေနေကျွန်တော်တို့ video ရိုက်တာမျိုးတွေကြာရင်ဒီဥစ္စာထဲမှာမှရည်ချိန်တဘောမျိုးပါတဲ့အတွက်ကြောင့်လက်ကဆောင်းတော့လေကင်မရာကမဆောင်းမင်းနဲ့ရည်ချိန်ပုံစံအတိုင်းကိုရိုက်ကူးပြီးတာဖြစ်ပါတယ်ပို့ပြီးတော့ professional ကြာကြာရိုက်ကူးမယ်ဆိုရင်တော့ဒါမျိုးလေးတွေကိုတည်တန့်အနေနဲ့ဝယ်ပြီးတော့အသုံးပြုရပါတယ်ဒါမဲ့ဒီနေ့တငငချင်းလေးကိုမျှဝေပေးမယ့်သင်ခန်းစာကတော့ကျွန်တော်တို့ဝေးကြီးလဲမတက်နိုင်ဘူးပြီးတော့ဒီလိုဆက်မျိုးတွေလဲကိုကလက်တလောအချိန်နေမှာမဝေနိုင်ဘူးဆိုရင်အခုဒီနေ့ကျွန်တော်မျှဝေပြီးမှာတော့ software လေးနဲ့အသုံးပြုတဲ့နည်းစနစ်လေးကိုပြသပြီးတော့မှာဖြစ်ပါတယ်အဲ့ဒီ software လေးနဲ့အခုလောက်ထားတဲ့ video လေးကိုအရင်ဆုံးကျွန်တော်ဖွင့်ပြပေးပါမယ်ဟုတ်ကဲ့ဒီဘက်ကတုံခါတုံခါဖြစ်နေတဲ့ video ကတော့ဒါကမူရင်း video ဖြစ်ပါတယ်ဒါကတော့ဒီနောက်တစ်ဖက်ကကြတော့ကျွန်တော်အသုံးပြုထားတဲ့ software လေးနဲ့ပြန်ပြီးတော့ video ကိုညင်အောင်ပြန်လုပ်ထားတာဖြစ်ပါတယ်ဒီနေရာမှာပြောပြချင်တာကျွန်တော်တို့ရိုက်ကူးရေးတဲ့နေရာမှာဆိုရင်ဒီ stabilizer ကိုအသုံးပြုခြင်းအဖြစ်မိမိတို့ရဲ့ video ကပို့ပြီးတော့ professional ကြကြလုပ်လို့ရမှာဖြစ်ပါတယ်ကြည့်တဲ့သူရဲ့အတွက်လည်းကျွန်တော်တို့ပို့ပြီးတော့အဆင်ပြေရတာကိုတွေ့မြင်ရမှာပါအရင်ဆုံးကျွန်တော်ကွန်ပျူတာမှာ Macaulay ဆိုတဲ့ application လေးကိုဖွင့်လိုက်ပါမယ်ဒီ application လေးကိုဖွင့်လိုက်လို့ဆိုရင်ဒီလိုမျိုးပေါ်လာရင်ကျွန်တော်တို့ချက်ချက်ကလေးနှိပ်လိုက်ပါပြီပြီးရင်ဒီပေါ်မှာ click here to open media ဆိုတဲ့ဥစ္စာလေးကိုနှိပ်လိုက်ပါမယ်နှိပ်ပြီးရင်ကျွန်တော်တို့လုတ်ချင်တဲ့ video ပုံမှန်ကလေးနှိပ်ပြီးတော့ဖွင့်လိုက်ပါခုလိုမျိုးပေါ်လာပါပြီခုလိုမျိုးပေါ်လာတဲ့ခါကျရင်ကျွန်တော်တို့ဒီမှာ click here to analyze that video ဆိုတဲ့ဥစ္စာလေးကိုနှိပ်လိုက်ပါဒါဆိုရင်သူ stabilization စပြီးတော့လှုပ်လှုပ်နေပါပြီကျွန်တော်တို့ရိုက်ကူထားတဲ့ video ရဲ့ minute ကြာရင်ကြာတယ်လို့ဒီနေရာမှာကျွန်တော်တို့စောက်ပေးရပါတယ ခုလိုကျွန်တော်တို့ပြီးွားပြီဆိုရင်ဒီအပေါ်ဘက်ကိုကျွန်တော်တို့လာပါမယ်ပေါ်ဘက်ကိုလာပြီးတော့ကျွန်တော်တို့ဒီဗီဒီယိုမှာဗမာသိမ်းမလဲဆိုတဲ့နေရာလေးကိုယူပေးရပါမယ်အခုကျွန်တော်ကတော့ desktop ကိုပဲယူလာပြီးပါတယ် desktop ယူပြီးဆိုတာနဲ့ဒီနေရာမှာ stack explorer ဆိုတဲ့ဥစ္စာလေးကိုကျွန်တော်တို့ချက်နှိပ်ပေးရပါမယ်ဒါဆိုရင်ဒီဗီဒီယိုလေးကပြီးသွားပါပြီ။ကျွန်တော်တို့ဒီမှာဆိုရင် desktop ကိုရောက်သွားပါပြီ။ဒါဆိုရင်ဒီဗီဒီယိုလေးကတုံခါမှုကိုထိန်းချုပ်ပြီးတော့ကျွန်တော်တို့ဗီဒီယိုကိုတည်တည်ငြိမ်ငြိမ်လေးနဲ့မြင်တွေ့ရမှာဖြစ်ပါတယ်။အခုဒီ application လေးကိုလည်းအသုံးပြုဖို့အတွက်ကျွန်တော်ဒီဗီဒီယိုရဲ့အောက်မှာကျွန်တော် link လေးပေးထားပါတယ် download ဆွဲပြီးတော့မိမိတို့ရဲ့ computer ထဲကိုဆွဲထည့်လိုက်ပါဆွဲထည့်ပြီးရင်အလွယ်တကူ full version အနေနဲ့အသုံးပြုလို့ရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တခုပြောပြချင်တာကတော့ဒီအကြံပေးတဲ့အနေနဲ့ပေါ့နော်ကျွန်တော်တို့ဒီလိုဆက်မျိုးတွေကိုမတုံးမဲနဲ့စောနာလူကျွန်တော်တို့ဖုန်းနဲ့တာမန်ရိုက်ထားတဲ့ကင်မရာနဲ့တာမန်ရိုက်ထားတဲ့ဗီဒီယိုတွေကိုမှ stabilization လုပ်ဖို့အတွက်software ကိုပြန်လဲအသုံးပြုမယ်ဆိုရင်တော့အတတ်နိုင်ဆုံးတော့ video စပြီးတော့ရိုက်ကူးတဲ့အချိန်ကျရင်တော့တုံခါမှုညင်ရအောင်လို့တော့ view စိုက်ပြီးတော့ရရင်တော့ပုံပြီးအဆင်ပြေပါတယ်။ဘာကြောင့်လဲဆိုတော့ဒီ set တွေမှာကျတော့သူ့ရဲ့ set တွေမှာပါလာတဲ့
မော်တာစစ်စတမ်နေနဲ့ပြီးလို့ဆိုရင်ဒီ software အသုံးပြုထားတဲ့စနစ်တွေနဲ့အကောင်းဆုံးဖြစ်အောင်တော့ဒါထိန်းချုပ်ပြီးွားပါတယ်ကျွန်တော်တို့လက်ရှိအသုံးပြုနေတဲ့ဒီ software တွေမှာကြတော့ဒီကိုရိုက်ထားတဲ့ video ကတအားကြီးတုံ့ခါမှုများနေတယ်ဆိုရင်တော့ကျွန်တော်တို့ပြုပြင်တဲ့နေရာမှာအဆင်ပြေမှာမဟုတ်ပါဘူးအဓိကတော့တာမန်လက်လေးနည်းနည်းတုံ့ခါလောက်တဲ့ video မျိုးတွေဆိုရင်တော့ဒါလေးနဲ့ကျွန်တော်တို့အသုံးပြုပြီးတော့လုံဆောင်သွားလို့ရမှာဖြစ်ပါတယ်ဟုတ်ကဲ့ဒါကတော့ကျွန်တော်တငယ်ချင်းတွေကိုပတ်သက်မကုန်တဲ့နီလန်လေးကိုကျွန်တော်မျှဝေပေးတာဖြစ်ပါတယ်အခုဒီ video နဲ့ပတ်သက်ပြီးတော့မရှင်းတဲ့အပိုင်းလေးတွေရှိလို့ဆိုရင်ကျွန်တော်တို့ဗီဒီယိုရဲ့အောက်မှာ comment လေးထဲမှာပါဝင်ဆွေးနွေးလို့ရပါတယ်နောက်ထပ်ဘူးတူတာရမယ့်ဗီဒီယိုလေးတွေထပ်မံရရှိဖို့အတွက်လည်းကျွန်တော် YouTube channel လေးကို subscribe လေးနှိပ်ထားပြီးတောင်းဆိုပါတယ်အားလုံးအဆင်ပြေကြပါစေ I do my makeup in somebody else's car